အခုကျွန်တော်နောက်ထပ် modeling အပိုင်းမှာနောက်ဆုံးကျန်တဲ့ roof ကိုစဆွဲပါမယ်ကျွန်တော်တို့ကျန်တဲ့ modeling အပိုင်းမှာပါတဲ့ column beams slab stair အကုန်လုံးဆွဲပြီးပါပြီကျွန်တော်တို့ roof တစ်ခုပဲကျန်ပါတယ်ကျွန်တော်တို့ roof မှာသုံးမယ် member တွေကိုကျွန်တော်တို့ define အရင်လုပ်ရပါမယ်ကျွန်တော်တို့ roof မှာကြတော့ပါ rafter တို့ tie beam တို့ roof အမိုးပြားတွေကိုကျွန်တော်တို့ define လုပ်ရပါမယ်ဒီနေ့ get in ထားပါတယ်ကျွန်တော်သုံးမဲ့ hollow byte တခုကို define လုပ်ပါမယ်ဒီထဲမှာ play session ထဲမှာပဲလုပ်ပါတယ် hollow ကကြတော့ကျူးနဲ့လုပ်ရပါမယ် add box ကျူးဖြစ်ပါမယ်ဒါမှကိုသုံးမဲ့ကျွန်တော်က c chain c hollow သုံးမှာဖြစ်နေတဲ့အတွက် hollowလေးနဲ့တကူအရင် define လုပ်ပါမယ်။ hollow လေးနဲ့ဒီရမ်းမှာတော့ steel ကိုပဲရေးရပါမယ်။ hollow ကကြတော့ steel ဖြစ်တဲ့အတွက် steel ကိုရေးပါမယ်။ဒီ steel ကကြတော့ကျွန်တော်တို့ material property ထဲမှာသွားမပြင်တော့ပါဘူး။ဒီသူရဲ့ default type သုံးပါမယ်။ဒီမှာသူက outside depth လို့ပြောတာပါတယ်။ outside depth ဆိုတာအပြင်ကနေကြီးတဲ့ depth ဖြစ်ပါတယ်။ဒီ direction ဖြစ်ပါတယ်။ကျွန်တော်လေးနဲ့ဖြစ်တဲ့အတွက်ဒါတက်ကိုရင်ပေးရပါမယ်။လေးဝိတ်ကကြတော့နှင်းဖြစ်ပါတယ်။ဒီမှာကြတော့ flame thickness ဆိုတာကတော့ဒီဒီကောင်လေးရဲ့ thickness ဖြစ်ပါတယ်။ဘာ thickness ကတော့ဒီကောင်လေး thickness အတူတူဖြစ်ပါတယ်။သူက hollow ကကြတော့တစ်ပတ်လည်းလုံးအထူးကတူပါတယ်ကျွန်တော်တို့ဒါပေမဲ့ဒီအထူးကကြတော့ကျွန်တော်တို့ milli လောက်ပဲရှိတဲ့အတွက်သူကနော်ကျွန်တော်တို့ယူတဲ့ unit က inch ဖြစ်နေတဲ့အတွက်သူကိုโอเคแล้วเปลี่ยนให้ပါมั้ยโอเคแล้วနှိပ်ထားပါมั้ยပြီးမှကျွန်တော်တို့မီလီမီတာယူနစ်ပြောင်းပြီးတော့ပြန်ထပ်ပါမယ်ပြီးတော့နောက်တစ်ခုထပ်လုပ်ထားပါမယ်ဟောလို့3နှစ်တစ်ခုလုပ်တာ3တက်ခွတ်တစ်ခုလုပ်ထားပါမယ်ဒါတော့ခု3ပဲ member site ပေါ်မှာမူတည်ပါတယ်ကျွန်တော်ဒီdisplay အခြေအနေတော့ဆိုကျွန်တော်တို့ကဒီ time က lefter တွေကို၄နှစ်သုံးပြီးတော့ဒီကောင်ကို၃တက်ဟိုပါလင်တို့ star တို့ blazing တို့ကိုကျွန်တော်တို့၃တက်ခွဲသုံးလို့ရပါတယ်ဒီဟာအမိုးကိုကျွန်တော်တို့ modeling လုပ်တာကျွန်တော်သူက analysis မလုပ်ပါဘူးသူကကျွန်တော်တို့ဒီ root beam နေပေါ်မှာကြာမယ်လုံနေကိုအဓိကထက်ချင်တဲ့အတွက်သူကကျွန်တော်တို့ member တွေကိုဆွဲတာဖြစ်ပါတယ်hollow roof stress ကိုကျွန်တော်တို့က analysis လုပ်မှာမဟုတ်ပါဘူးကျွန်တော်ဒီ loading နဲ့မှန်ဖို့အတွက်ကျွန်တော်အပြင်မှာလုပ်မဲ့အတိုင်းနိစ္စဆိုတူအောင်ဆွဲပေးရမှာဖြစ်ပါတယ်ဟို hollow 3 tick ခွဲတခုကိုလုပ်ပါမယ် material steel ကိုရေးပါတယ်3 tick ခွဲဖြစ်တဲ့အတွက်သူက depth က3ဖြစ်ပါတယ်ဒီကကျွန်တော် 1.5ကျွန်တော်တက်ကနက်ကိုကြတော့ဒီ unit ပြန်ပြန်ပြန်ပေးပါမယ်။ okay နဲ့ထွက်ပါတယ်။ကျွန်တော်တို့ဒီတက်ကနက်ကိုကြတော့မီလီမီတာပြင်မီလီမီတာနဲ့ပေးမှဖြစ်တဲ့အတွက် unit ကိုမီလီမီတာပါတဲ့ဟာတစ်ခုကိုရွေးလိုက်ပါတယ်။မီလီမီတာဖြစ်ပြီဆိုမှကျွန်တော်ကဒီထက်ပြန်ဝင်ရမှာဖြစ်ပါတယ်ခုနကလောက်ထားတယ်။ hollow ဖြစ်တဲ့အတွက်ဒီထက်မှ h လို့ရိုက်ပါတယ်။ hollow နေရာကိုရောက်သွားပါတယ်။လေးနဲ့ကိုပြောင်းပေးပါမယ် modify နဲ့ပြီးတော့ကျွန်တော်မှကျွန်တော်တို့မီလီပေးရပါမယ်သူရဲ့အထူးကကြတော့မီလီလောက်ပဲရှိတဲ့အတွက်သူကကျွန်တော်တို့ခုနကလည်းပြန်မထွက်ချင်ဘူးဆိုရင်တော့မီလီကိုလက်မပြောင်းပြီးထည့်လိုက်ရပါတယ်ကျွန်တော်ကမီလီနဲ့ထပ်မှဖြစ်တဲ့အတွက်မီလီလို့ပြောင်းတာဖြစ်ပါတယ် unit ကိုအခုကျွန်တော်တို့သုံးမဲ့ hollow ကကြတော့ plan hollow မဟုတ်ပါဘူး binan hollow ဖြစ်ပါတယ် gi hollow သဘောဖြစ်ပါတယ်ပြန်လာတယ်ဟောလို့ကကျွန်တော်တို့1.07မီလီရှိပါတယ်1.07မီလီလို့ထပ်လိုက်ပါတယ်ပပလေးပဲဖြစ်ပါတယ်ဟောโอเคနဲ့ပြန်ထွက်ပါမယ်ပြီးတော့3တက်ခွဲတိုင်းပြန်ဝင်ပါမယ်ဒီ level 1.07လို့ပြပါမယ်နေတော့ပါလေဒီတော့ unit ကို inch ပြန်ပြောင်းပြီးပြန်ကြည့်ပါမယ်
သုံးတစ်ခွဲပဲဖြစ်ပါတယ်ဒါအကြတော့ဒီမှာမီလီကိုလက်မပြောင်းမီပြန်ထည့်ထားတာဖြစ်ပါတယ်လေးနေပြပါတယ်ဆိုကျွန်တော်တို့သုံးမယ်မိုးမှာသုံးမယ်ကျွန်တော်တို့မက်ပါတယ်မက်ပါတစ်ခုကိုမက်ပါတစ်ခုကိုဒီဘက်လုပြီးဖြစ်ပါတယ်နောက်ထပ်တစ်ခုကျန်တာတော့အမိုးပြဖြစ်ပါတယ်အမိုးပြဆက်လက်ဖြစ်တဲ့အတွက်ဆက်လက်ပုံစံဖြစ်တဲ့အတွက်ကျွန်တော်တို့ဒီထဲမှာလောက်ရပါမယ်ဒီဘက်ဝက်စလန်တဲ့ဆက်ချင်ထဲမှာလောက်ရပါမယ်သူလည်းပဲမီလီနဲ့ပြမှပြနေတော့ကျွန်တော်သူ့ကိုမီလီအရင်ပြောင်းလိုက်ပါမယ်ညစ်လဲလို့နေပါတယ်ဒီမှာ loop flow ပေးလိုက်ပါမယ် material ကကြတော့ steep ဖြစ်ပါတယ်ပြီးတော့ milli ကကြတော့ကျွန်တော် 1 milli ပဲထပ်ပါမယ်အမိုးပြရဲ့တက္ကနက်ဘာဘာလေးပဲဖြစ်ပါတယ်သူကပြီးတော့သူ့ကိုကြတော့သူကကြတော့ flow select တွေမဟုတ်တဲ့သူ့ကို map blame ပေးပါတယ်ညာတွေကတော့ပေးကြမလို့ပါဘူး okay နဲ့တွေ့ပါတယ်เนี่ยเปลี่ยนๆมามั้ยถ้าจ้ะเรา1มิลลิ1มิลลิตัวละมาเปลี่ยนราดาขึ้นไปได้1มิลลิละมาเปลี่ยนเรา 25.4 เนี่ยซะบามั้ย 0.0394 ขึ้นไปได้ဒါတော့ကျွန်တော်တို့ roof တခုကိုစဆွဲပါမယ်ဒီဘက်မှာကျွန်တော် roof ကိုတည်တတ်ပဲတည်တတ်မြင်ချင်တဲ့အတွက်ကျွန်တော်တို့အောက်ထပ်တွေကိုပိတ်ထားပါမယ်မဟုတ်ရင်ကျွန်တော်တို့ဆွဲရတာ point တွေ point တွေနဲ့ရှုပ်နေပါလိမ့်မယ်အဲ့တော့ကျွန်တော်ဒီ roof roof slab ကိုပဲကျွန်တော်ဖွင့်ထားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအရင်ဆုံး view ထဲကိုဝင်ပါတယ်ဒီမှာ sub painting view limit ဆိုတာရှိပါတယ်ကျွန်တော်တို့ painting တခုလုံးမြင်ကျင်တဲ့ကိုယ်ကိုမြင်ကျင်တဲ့နေရာကို limit ပေးလို့ရပါတယ်ကျွန်တော်ဒီနေရာမှာအပေါ်ဆုံးထပ်ကိုကျွန်တော်က roof door လို့ပေးလိုက်ပါမယ် top story ကို roof door လို့ပေးပါမယ် bottom story ကကျတော့ကျွန်တော်ဒီ roof slab ဒီပဲမြင်ကျင်တဲ့အတွက်အောက်ထပ်တွေမမြင်ကျင်တဲ့အတွက် roof slab ကိုပေးလိုက်ပါမယ် okay နဲ့ထွက်ပါမယ်အဲကျွန်တော်တို့သူဒီနေရာလေးပဲကြပေးမှာဖြစ်ပါတယ်နည်းနည်းဒါလေးနည်းနည်းလှက်ကြည့်လိုက်ပါမယ်ဒါကျွန်တော်ဒီမှာ one way တွေပါတယ်ပြနေတာကျွန်တော်တို့ပြန်ပိတ်လိုက်ပါမယ် area section ဖွင့်ထားလို့ဖြစ်ပါတယ်ပြီးတော့ဒီ flow ကိုပိတ်လိုက်ပါမယ် run ကိုဖွင့်ထားပါမယ်ဒီလိုကျွန်တော်တို့အမိုးပြလဲဟိုဟာအဆောင်ဖြစ်တဲ့အတွက် red ထဲမှာအကျုံးဝင်ပါတယ်ဒီဘက်မှာလဲ flow တွေပေးလိုက်ပါမယ်တော်တော့အမိုးကကြတော့ red level မှာဆွဲရပါမယ်ဒါ red level ဖြစ်ပါတယ်ကျွန်တော် archive button ပြန်ဝင်ကြည့်ပါအတော့ကထဲမှာတော်ရင်ပိုင်ပြန်ကြည့်ပါမယ်ဒီမှာ block column ရှိပါတယ်။ဟောဟောကဘင်းပေါ်မှာထောင်ထားတဲ့ block column ရှိပါတယ်။အဲ့ဒီ block ကိုအရင်ဆွဲရပါမယ်။ကျွန်တော်ဒီ span ကိုသိရပါမယ်။ဒီကနေဒီ column ကနေဒီ column ကို15 base span ရှိပါတယ်။ဒီ column ကနေဒီ column လည်း15 base span ရှိပါတယ်။15 15 15ဖြစ်ပါတယ်။ပြီးတော့ဒီကွန်လန်းနဲ့ဒီကွန်လန်းကြတော့16 base span ဖြစ်ပါတယ်16 20ဖြစ်ပါတယ်ကျွန်တော်တို့အမိုးဆွဲတာကဘယ်အမိုးပဲဖြစ်ဖြစ်ကျွန်တော်တို့45 degree နဲ့ဆွဲရပါတယ်ဒီကနေ45 degree ဆွဲမှာဖြစ်တဲ့အတွက်ဒီအနားနဲ့ဒီအနားတူရပါတယ်ဒီမှာ90ဖြစ်ပါ90ဖြစ်ရပါမယ်45 degree ဖြစ်တဲ့အတွက်ဒီကွန်လန်းနဲ့ဒီကွန်လန်းကို16 base ဆိုရင်ဒီကွန်လန်းနေပြီးတော့ကျွန်တော်ဒီ plot ship နဲ့နေရာဒီ16 base ဖြစ်ပါတယ် AutoCAD မှာ 3D ဆွဲတတ်တဲ့သူဆိုရင်တော့တဘောပေါက်လွယ်ပါတယ်ဒါကျွန်တော် ridge level ကိုတက်ပါတယ်ဒီဒီ point နေပြီးတော့ကျွန်တော် plot sheet နေရာကိုပိုက်ချရမှာဖြစ်ပါတယ်အဲ့ဒီ plot column လေးဆွဲရမှာဖြစ်ပါတယ် ridge ကနေပြီးတော့မှဒီ roof slab ကို
block ก่อน line เลยสิบาร์เลยดีก่อน line เลยดีก่อน line เลยก็มีอะไรไปบาร์เลยโอ้ยจ๊อ bridge level ก็ตัดไล่บาร์เลยดีอันนี้ดีโอโม่จ๊อจ๊อ เลสงานดีกรีพีเดียร์ด้วยดีสเปียร์ซัจจ์เบย์พีเดียร์ด้วยดีว่าเนี่ยดีบล็อกอะไรชิมันเนี่ยซัจจ์เบย์พีเดียร์ด้วยดีว่าเนี่ยเลยซัจจ์เบย์พีเดียร์ด้วยดีสเปนนั่นดูยาบ้าไหมเราจะโน้ตดีเปียร์เนี่ยซัจจ์เบย์ดีว่าเนี่ยดีเปียร์เนี่ยซัจจ์เบย์ไว้ใช้ยาบ้าไหมเราจะเลือกแบบแบนเตอร์บ้าไหมเราไปใช้แบบดูอยู่บ้าไหมดีทำมาไปเพื่อนทำบ้าไหม พอจะมาดูอะไรดีดูดีเลยไปป่าเลยจะลองไปยังบ้าไหมอยู่ในกูไปยังบ้าไหมปีเรามาเอ็กซ์ตร้าเชนยาแบบพี่แต่ด้วยจะชอบไปพี่ป่าเลยจะไหนป่าเลยดีมาดีเนี่ยดีปลอกก่อนหลังชิมันเนี่ยพี่ป่าเลยปีเราดีดียาแบบเชนเนี่ยมาจะชอบไปพี่แต่ด้วยว่าไม่น่าจะชอบพี่ป่าเลย ถ้ามูที่มาบล็อกก่อนหลังชิมันเนี่ยยาบ้าบีพี่เรามาจะนอนดีเรจเลยไปอันนี้พี่รอบล็อกก่อนหลังสบายไหมบล็อกก่อนหลังจ้าดอกสี่ไหนไหนนั่นสบายมาพี่ป่าเลยกูไปเลยบล็อกก่อนหลังเล่นตรงมาไหมมาเดชะที่มาเดชะหนึ่งป่าเลยเดี๋ยวมาบล็อกก่อนหลังเลยยาบ้าบี ดีบล็อกก่อนหลังเลยยาบ้าบีดีบล็อกก่อนหลังเช่นเช่นวันนี้เราว่าเป็นเจ้าหน้าที่ยาบ้าไหมเป็นการจะเราดีดูอยู่บ้าเลยดาวเป็นสวยดูเฉยบ้าเลยมีไหนไหนอุ่นตัวบ้าไหมนี่ก่อนหลังนี้กูกูใส่ไหลบ้าเลยเราดีบล็อกยาบีสูบมาจนว่า เรฟตาร์ดีอันนี้เราเฮลเรฟตาร์อันนี้สวยบ้าไหมเฮลเรฟตาร์จ้าเราโอเลนได้เพียบ้าเลยเป็นมาเลยเบียวไม่สวยเนาะโอเลนได้ตัวสองสองเพียบ้าเลยเดี๋ยวนี้ดีจ้าเราอัสลูสเลก็เปียเซ่มาไหมลูสเลมาจ้าเราดีอันนี้เบียวมาปอดีบล็อกออนไลน์เทกันนี้เบียวมาดีรูสเลียที่เนียว เฮลเรฟตาร์ที่ช่องเซนลาบ้าไหมดีที่สุดเลยมีอะไรบ้างจุดนั้นดีที่แบบสวยมากเพียงแต่ดีดีเป็นในแถวนั้นเพียบ้าเลยมัวจ้าอะไรมัวบอกจ้าอะไรยี่เดียดีสเลจ้าอะไรเอาไว้มีหรือมาจุดนั้นเอากูสาวยาเอาดีสเลบีมาเป่าเป่าได้พี่ต้องเซนมาเพียบ้าเลยจุดนั้นดีเฮลเรฟตาร์จะดีที่เวลาหน้ามาเพียบ้าเลยดีเป็นไปเลยยี่ยี่ยี่สี่ใครบีมาจุดนั้นเอาแบบกูยี่หลอมมาเพียบ้าเลย โอ้จีน้องเรฟตาเฮลเรฟตาเฮลเรฟตาช่างหัวยังสาวสวยบ้าไหมเฮลเรฟตาจ้ารอเราเล่นในหุ่นตัวบ้าไหมจีน้องคุณน่าจะไปเล่าถ่ายถ้าเราเล่นในหุ่นตัวบ้าไหมฮัลโหลเล่นในหุ่นบ้าไหมถ้าจ้ารอที่มาไปได้สิเดียด้วยเราดีตัวดีดีมาสวยเลยอย่าบ้าเลย ยานี่ดิวสับปะเลยตาเฮลเรฟตาเลี้ยงช้างสีบาร์เลยจังหวะที่มาไปได้จะเนี่ยบีดกันมาเบลล์ลงเลยอะบ้าเบลล์ลงเลยได้ด่านนั้นดูว่าเบลล์ลงเลยได้เนี่ยมาดูว่าไปช้าไปเลยมาเพียบาร์เลยเอ็ดว่าจะเราไปมาช้าแค่กูรู้จักได้บิวยังเบลล์ลงเลยได้มาเพียบาร์เลยสู้เช่าได้มาเพียบาร์เลย มาไปชาร์จบีเป็นเบลล์ลงเลยลมยาวบ้าบุดาตีถ้ามาเพียบาร์เลยขณะมาได้เนี่ยเช่นนี้เพียบาร์เลยกูจะนอนเบลล์มาหัวไปมาชาร์จกันจะนอนดีบิวอันนี้เชิดอะไรบาร์เลยบิวอ่ะบิวอ่ะเช่นเล่นเช่นเล่นเพียงเชิดบีดออกมาสวยมาเพียบาร์เลยไม่ใช่ไม่ใช่สวยเนี่ยจะนอนไปมาไปตัวชาร์จมีเพียงเพียงบีดเพียงเล่นเพียงเล่นเนี่ยบาร์เลยไหมกูจะนอนเบลล์ลงเลยเลยค่ะมาดีจะนอนสวยอะไร เฮลเรฟตาร์เดียวกว่าเนี่ยเราไปเจ้าเลสโซ่เนาะดีเทมมาดาสองเพียร์เดียร์จะเราดูเพลสกรุ๊ปเป็นเพื่อนเราเพียร์บาร์เนี่ยเพลสกรุ๊ปเพลส
line ကို print ထားမှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော် ဆွဲထားတဲ့ ပြန် ဆွဲထားတဲ့ hair wrap တာတွေ ပြန် ပေါ်လာတာ ဖြစ် ပါတယ် ဒီ ချောင်း ကြာ ပါသေးတယ် ကျွန်တော် ဆက် လိုက် ပါတယ် အဲ့တော့ ကျွန်တော် hair wrap တာကို ဆွဲ ပြီး ဖြစ် ပါတယ် ကျွန်တော် hair wrap တာကို ဆွဲ ပြီး ဆိုတော့ မှာ ဒီ ကနေ ပြီး တော့ မှာ ဒီ ဘက် ကို ကြာ လာမယ် common wrap တာ တွေ ဆွဲ ရမှာ ဖြစ် ပါတယ် common wrap တာ ကို လည်း ကျွန်တော် 6 နှင်း ကို သုံး မှာ ဖြစ် ပါတယ် ဒီ 6 နှင်း ကို ဆွဲ ရဲ မလား sorry common wrap တာ ကို ဆွဲ ရဲ အခါ ဒီ ဘက် ချမ်း မှာ ကျွန်တော် ruthless နေရာ ကို သွား နေရာ ကို ခေါ် ထား မှာ ဖြစ် ပါတယ် ဒီ ဘက် မှာ ကြာတော့ 3D view နဲ့ ဆွဲ ရဲ မှာ ဖြစ် ပါတယ် ဒီ မှာ 3D မှာ ကြာ ဒီ ဘက် မှာ white ဒီ ကနေ ဒီ ကနေ ဒီ program ထဲ ကနေ ဒီ ဘက် ကို ကြာ လာ မှာ ဖြစ် ပါတယ် ဒီ မှာ white မရှိ ပါဘူး white မရှိ မှာ white မရှိ ဘူး ဖြစ် တဲ့ အတွက် 3D view မှာ ကြာတော့ perpendicular sign ထဲ မှာ ပေါ် ပါဘူး အဲ့ဒါ じゃ ကျွန်တော် ဒီ ဘက် နဲ့ ဒီ ဘက် နဲ့ ပေါင်း ပြီး ဆွဲ ရဲ မှာ ဖြစ် ပါတယ် ဒီ tool လေး ယူ ပါတယ် hollow 6 နှစ် ကို ယူ ရတာ ပါပဲ ပြီးတော့ ဒီ မှာ တစ် ချက် နှိပ် ပါတယ် ပြီးတော့ ဒီ ဘက် နဲ့ ဒီ ဘက် ကို တောင်းပန် ဆင်းလာ မှာ ဖြစ် ပါတယ် ဒါပေမဲ့ ဒီ ဘက် မှာ ကျတော့ မပေါ် ပါဘူး အဲ့တော့ ကျွန်တော် ဒီ ဘက် မှာ တစ် ချက် နှိပ် ပြီးမှ ဒီ ဘက် ကို ယူ လာ ပါတယ် ဒီ မှာ perpendicular လာ ပေါ် ပါတယ် perpendicular sign ပေါ် မှာ ကျွန်တော် တစ် ချက် နှိပ် လိုက် ပါတယ် ဒါဆိုရင် ကျွန်တော်တို့ common wrap တာ တစ် ချောင်း ကို ဆွဲ ပြီး ဖြစ် ပါတယ် ဒီ ဘက် နဲ့ ဒီ ကို လည်း တစ် ချောင်း ဆင်းလာ ပါမယ် ဒါက ကြတော့ white sheet နေတာ ဖြစ် တဲ့ အတွက် ဒီ ဘက် ကို laser မလို့ တော့ ပါဘူး ဒီ မှာ တစ် ချောင်း ရှိ ပါတယ် ပြီးတော့ ဂျန်နဲ့ common wrap တာ ဟိုဘက် ကို ကြတော့ ကျွန်တော် replicate လုပ် မှာ ဖြစ် ပါတယ် replicate ဆိုတာ ကြတော့ copy နဲ့ တူ ပါတယ် ဒါပေမဲ့ သူက ကြတော့ property တွေ ပေါ်မှာ property တွေ ပေါ်မှာ ကူးယူ သွားတဲ့ အတွက် သူက ဤ တက်မှာ ကြတော့ replicate လို့ သုံး ပါတယ် copy လို့ မသုံး ပါဘူး ဥပမာ bin ချောင်း မှာ loading နေ loading တင် ရတယ် ဆိုရင် အဲ့ဒီ bin ကို copy replicate လုပ် လိုက်တဲ့ အခါမှာ သူက အဲ့ဒီ loading တွေ ပါ ကူးယူ သွား ပါတယ် ဒါကြောင့် ကျွန်တော်တို့ ဤ တက် ကြတော့ replicate လို့ သုံး ပါတယ် ကျွန်တော်တို့ left တာ တွေကို ဟို ဘက် ကို ကူးယူ မှာ ဖြစ် တဲ့ အတွက် ကျွန်တော်တို့ distance ကို အရင် တွက် ကြည့်ရ ပါမယ် ကျွန်တော် DAD column နေ ဒီ column ကို ကြတော့ 15 ပဲ ရှိ ပါတယ် ပြီးတော့ ဒီ column နေ ဒီ column ကြတော့ 12 ပဲ ရှိ ပါတယ် ဒီ column နေ ဒီ column ကြတော့ 15 ပဲ ရှိ ပါတယ် အခု ကျွန်တော် 2 ပေ ဒီ ဘင်း တွေ က ဒီ ဘင်း နဲ့ 2 ပေ ခွာ လာ ဖြစ် တဲ့ အတွက် ဒီ point ကနေ ပြီးတော့ ဒီ column ကို ကြတော့ 14 ပေ sorry 13 ပဲ ရှိ ပါတယ် ဒါ 2 ပေ ဒါ 13 ပေ ဟို ကျွန်တော် ဒီ point နဲ့ ဒီ point distance ကို တွဲ နေတာ ဖြစ် ပါတယ် ဒီ body column နဲ့ ပြီးတော့ မှာ ကျွန်တော်တို့ ဒီ point ကို ကြတော့ 16 ပဲ ရှိ ပါတယ် အဲ့ဒီ point က 16 ပဲ ဟို ဒီ point နဲ့ ဒီ column ကြတော့ 16 ပဲ နှစ်ခု ပေါင်း တော့ 32 ပဲ 32 ပဲ ဟို ဒီ span က total ကကြတော့ 15 ဆိုတော့ 42 ပဲ ရှိ ပါတယ် 42 ပဲ ကနေ ပြီးတော့ 32 ပဲ ကို နှုတ် လိုက်တဲ့ အခါ မှာ ဒီ point နဲ့ ဒီ point က 10 ပဲ ကျန် ပါတယ် 10 ပဲ ကျန်တော့ ကျွန်တော်တို့ ဒီ back ကို rafter ကို 5 ပဲ span ထားမှာ 5 ပဲ ဒီ 5 ပဲ ချ ထားမှာ ဖြစ် တဲ့ အတွက် ကျွန်တော် ဒီ မှာ element တစ်ခု ရှိ ပါမယ် ဒီ မှာ တစ်ခု ရှိ ပါမယ် ကျွန်တော် ညာ back ကို 2 ခု replicate လုပ် ပါမယ် ကျွန်တော် replicate လုပ် မယ် rafter ကို အရင် select လုပ် ရ ပါမယ် ဒီ ကို ဒီ လို လေး select လုပ် လိုက် ပါတယ် ပြီး မှာ ကျွန်တော် edit ထဲ သွား ပါတယ် unit က fit ဖြစ် နေ ရ ပါမယ် edit replicate ထဲ သွား ပါတယ် ဒီ ကတော့ ကျွန်တော် banner ကူ မှာ ဖြစ် တဲ့ အတွက် ဒီ linear ကို ရွေး ရ မှာ ဖြစ် ပါတယ် ဒီ မှာ option 4 ခု ရှိ ပါတယ် ဟို ကျွန်တော် linear နဲ့ သွား မှာ ဖြစ် ပါတယ် ဒီ က x back ကို x direction back ကို ညာ back ကို ကူ မှာ ဖြစ် တဲ့ အတွက် plus ဖြစ် ပါတယ် 5 ပဲ ကြာ ဖြစ် တဲ့ အတွက် 5 ကို ရိုက် ပါတယ် ကူ ယူ banner ကကြာ တော့ နှစ် ခု ကူ မှာ ဖြစ် တဲ့ အတွက် နှင်း လို့ ရိုက် ပါတယ် ဒါ delete original ဆိုတာ လေး အမှန် ချစ် လိုက် တဲ့ အခါ မှာ ကျွန်တော် ဒီ ကောင်လေး ကို ဖြတ် သွား မှာ ဖြစ် ပါတယ် ဒီ original ကိုခံရတဲ့ကောင်သူကဖြတ်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ကဒီတောင်လည်းကြံချင်တာဖြစ်တဲ့အတွက်သူကမှချစ်မချစ်တာပါဘူး okay လို့နှိပ်လိုက်ပါမယ်ဒီမှာနှစ်ခုပေါ်လာပါတယ်
အခုကျွန်တော်ဒီကွန်မွန်ရက်ဖတာတူချောင်းကိုဆွဲပြီးဖြစ်ပါတယ်ဟိုဘက်ကိုကျွန်တော်ကျွန်တော်တို့မေရာခောက်မှာဖြစ်ပါတယ်အော်တိုကတ်လည်းမာလို့ပဲမေရာခောက်ရမှာဖြစ်ပါတယ်ပြီးတော့ဒီဘက်မှာဂျက်ရက်ဖတာရှိပါတယ်ဂျက်ရက်ဖတာကိုလည်းဒီဘက်ကူးတယ်လို့ပဲဒီဘက်ကိုကူးရပါမယ်ကျွန်တော်ဒီကောင်ဒီကနေပြီးတော့ဒီထိကကြာတော့ 14ပဲရှိပါတယ်14ပဲကျွန်တော်သုံးပိုင်းပိုင်းလိုက်ပါတယ်သုံးပိုင်းပိုင်းပြီးတော့ဒီဂျက်ရက်တာနှစ်ခုတက်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီကောင်ဘယ်ဘက်ကိုနှစ်ခုတက်ကူရမှာဖြစ်ပါတယ်အဒရက်ဘီဂင်းနဲ့သွားမှာဖြစ်ပါတယ်ဒါဘယ်ဘက်ကိုဖြစ်တယ်အတွက်မိုင်းနပ်5ဖြစ်ပါတယ်နှစ်ခုဖြစ်ပါတယ် okay လို့နှိပ်လိုက်ပါတယ်ဒီမှာသူကကျွန်တော်ဒီဘက်ကနေကူလိုက်တာဖြစ်တဲ့အတွက်ဒါရှေးကြီးဖြစ်နေပါတယ်ကျွန်တော်လိုချင်တာဒီ device လိုချင်ပါတယ်အဲ့ဒါကိုကျွန်တော်တို့က device လောက်ရမှာဖြစ်ပါတယ်device ကကြာတော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ device လိုချင်တဲ့ member ကိုအရင်ရွေးလိုက်ပါတယ် select လုပ်ပါတယ်ပြီးတော့သူ့ကိုကြာတော့ဒီကောင်နဲ့ဒီ hair reporter နဲ့ပိုင်းမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့အပိုက်ခံရမယ့်အကောင်ကိုအရင်ရွေးပါတယ်ပြီးတော့မှ device လုပ်မဲ့အကောင်ကိုရွေးပါတယ် ဒါ device လုတ်ခံရမယ့်နှစ်ချောင်းဖြစ်ပါတယ်ဒါ device လုတ်မဲ့ကောင်ဖြစ်ပါတယ်လုံးဝလုံး select လုတ်ပေးရပါတယ်ဆက်လို့select လုတ်ပြီးပြီဆိုတော့ကျွန်တော်တို့ play at intersection ဝယ် select တဲ့ lines and white ကိုရွေးထားတဲ့ line တွေနဲ့ပိုင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ option သုံးခုမှာဒုတိယ option လေးကိုရွေးပါတယ် okay လို့နှိပ်လိုက်ပါတယ် okay နှိပ်လိုက်တာနဲ့ကျွန်တော်ဒီနေရာမှာ white တွေပေါ်လာပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့ဒီက line တွေဖြစ်သွားပါပြီနှစ်ခုဖြစ်သွားတဲ့အတွက်ဖြစ်ပါတယ်မဆက်လက်မှန်းကြည့်လိုက်တဲ့အခါမှာဒီ body မမှတ်တော့ပါဘူးသူက 2 line ဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့မလိုချင်တဲ့ကောင်ကိုအရင် select လုပ်ပြီးတော့ဖြတ်လိုက်ပါမယ်ဒါကိုလိုချင်တဲ့ဟာရပါပြီအဲ့တော့ကျွန်တော်တို့ကဒီ line နဲ့ပိုင်းလိုက်တာဖြစ်တယ်ဗျာဒီ mail ref ဟိုလား hair ref တာကြီးလဲအပိုင်းပဲဖြစ်သွားပါတယ် သူကကြတော့တစ်ဆက်တည်းပြင်နေရမှာဖြစ်တဲ့အတွက်သူကိုပြန်ပြီးပြန်ဆက်ပေးရမှာဖြစ်ပါတယ်။ဟိုသုံးခုဒီသုံးပိုင်းကိုဆက်လက်မှန်းလိုက်ပြီးတော့ပြန်ဆက်ပေးမှာဖြစ်ပါတယ်။အဲ့ဒီဂျွိုင်းလိုင်းနဲ့အဲ့ဒီဂျွိုင်းလိုင်းနဲ့ဆက်ပေးရမှာဖြစ်ပါတယ်။ဒီလိုနေပြလိုက်တဲ့အခါမှာသူကတစ်ဆက်တည်းပြန်ဖြစ်သွားပါပြီ။ဒါကျွန်တော်တို့ဂျက်ဘလက်တာနှစ်ခုကိုဆွဲပြီးဖြစ်ဆွ
ဒီ line နဲ့ဆွဲလို့ရပါတယ်ဒီမှာ hollow line နဲ့ကိုရေးထားပါမယ်ဒီမှာတစ်ချက်နေပါတယ်ဒီမှာ permanent က 3D ဘက်မှာမပေါ်တဲ့အတွက် 2D ဘက်ကိုလာရပါမယ်တစ်ချက်နေပါတယ် right line နဲ့ထွက်ပါတယ်ကျွန်တော်အကြံနဲ့နေရာတွေကိုကျွန်တော်ဒီဘက်ကနေမင်ရာခောက်ပြမှာဖြစ်ပါတယ်မင်ရာခောက်ရတာနည်းနည်းရှုပ်ပါတယ်သူကအော်တိုကတ်ထဲမှာလိုမျိုးအော်တိုကတ်မှာကြတော့ဒီကိုမင်ရာခောက်မဲ့လက်အမဲ exit ကိုမင်ရာခောက်ခံရမယ့် exit ကိုကျွန်တော်တို့ကပိုက်ချပေးလိုက်တဲ့အခါမှာအဲ့လိုကိုခောက်လို့ရပါတယ်ဒီမှာ item မှာကြတော့ alternate နဲ့ခောက်လို့ရ alternate နဲ့ပေးလို့ရပေးမှရပါတယ် line ကိုကရွေးလို့မရပါဘူး alternate ကတော့ကြတော့ကျွန်တော်တို့ဒီ 0.0 ကနေတွေ့ရမှာဖြစ်ပါတယ်အဲ့ဒါနည်းနည်းတော့ရှုပ်ပါတယ်ကိုယ်ကအလွယ်ပဲဆွဲချင်တယ်ဆိုရင်တော့အကုန်လုံး live ဆွဲပါ live ဆွဲလို့ရပါတယ်မင်ရာမခောက်ချင်ဘူးဆိုရင်တော့ကျွန်တော်ကတော့မင်ရာခောက်ပြမှာဖြစ်ပါတယ်အခုကျွန်တော်မင်ရာခောက်မဲ့မဲ့ပါကိုအရင်ရွေးပါမယ်မင်ရာခောက်မဲ့မဲ့ပါကြတော့ကျွန်တော်ဒီတစ်ခုရယ်ဒီတစ်ခုရယ်ဒီလေးခု10 3လေးဒီလေးခုကိုဟိုဘက်ကိုအရင်ခောက်ပါမယ်ဒီကောင်ကျတော့ဆွဲလို့လွယ်တာဖြစ်တဲ့အတွက်ဒီဆွဲလိုက်ပါမယ်ဒီ raptor လေးကြတော့ဒီကနေဒီကြတော့ဆွဲလို့လွယ်တာပါတယ်အဲ့ဒါကြောင့်ကျွန်တော်အရင်ဆွဲလိုက်ပါမယ်လင်းနဲ့ hollow line ကိုယူပြီးဆွဲလိုက်ပါတယ်အခု mirror ဆောက်ခေါက်ပါမယ် mirror ခေါက်မဲ့ member တွေကိုအရင်ရွေးပါတယ်ကျွန်တော်နည်းနည်းရှင်းအောင်ဆိုပြီးတော့ AutoCAD ထဲမှာပြပါမယ်အခုကျွန်တော်တို့ခေါင်းမဲ့ကောင်တွေကဒီကောင်ရယ်ဒီကောင်ရယ်ဒီကောင်ရယ်ဖြစ်ပါတယ်
ออโตแกท 3D ซွဲတတ်တဲ့သူသူကတော့ပြောရတာနည်းနည်းလွယ်ပါတယ်မဟုတ်ရင်နည်းနည်းတော့ရှုပ်ပါတယ်သူကကျွန်တော်ဒီဘက်ကိုခောက်မှာဖြစ်တယ် RAM မေရာခောက်မှာဖြစ်တဲ့အတွက်ဒီ ASIC နဲ့ဒါကတော့အလက ASIC ဖြစ်ပါတယ်ဒီ ASIC နဲ့ခောက်ရမှာဖြစ်ပါတယ်ဟိုတကမှာဆိုရင်တော့ဒီ ASIC ကို white top ပြီးပြေးပြေးလိုက်ရင်သူကဒီဘက်ကိုအော်တိုရောက်လာပါမယ်ဒီ Ethernet မှာကြာတော့ alternate သူဒီ line ရဲ့ alternate ကိုကျွန်တော်တို့ရွေးရမှာဖြစ်ပါတယ်ဒီ line alternate ကိုကျွန်တော်တို့ဒီကနေတွဲရမှာဖြစ်ပါတယ်ဒီကောင်0 0 5ဖြစ်ပါတယ်ကျွန်တော်တို့ညာဘက်ကိုဘယ်လောက်ဒီ extension ဘက်ကိုဘယ်လောက် binary ဘယ်လောက်ဆိုပြီးတော့ကျွန်တော်တို့ mirror ခောက်ရမှာဖြစ်ပါတယ်အဲ့တော့ဒီ line ရှိတဲ့နေရာကိုကျွန်တော်တို့ကတွေ့ရပါမယ်ဟိုကျွန်တော် alternate ကိုစောက်တက်ပါမယ်ကျွန်တော်တို့ mirror ခောက်မဲ့ line ကကျွန်တော်ဒီ line ဖြစ်ပါတယ်ကျွန်တော် line အရှင်ကြီးဆွဲလိုက်ပါမယ်ဒီ lineဘာ x ကနေ x direction ကိုကြည့်မယ်ဆိုရင်တော့ဒီကနေ dt ဖြစ်ပါတယ်။ဒီကနေ dt က22 degree ရှိပါတယ်။22 degree ရှိပါတယ်။ကိုယ့်ဘက်ကိုပြန်တွေ့ရပါမယ်။ဒါက AutoCAD က AutoCAD မှာကျွန်တော် dimension တက်ထားလို့ပေါ်နေတာဖြစ်ပါတယ်။မဟုတ်ရင်ပေါ်မှာမဟုတ်ပါဘူး။ဒီထက်မှကျတော့ဒီလိုမရှိပါဘူး။ဘယ်လိုတွေ့မလဲဆိုတော့ဒီကနေဒီကို15 degree ရှိပါတယ်။ဒါကတော့သိပါတယ်။ဒီကနေဒီကကျတော့ဒီ point နဲ့ point ကျတော့ကျွန်တော်တို့ဆက်ပြီးရှိတဲ့အတွက်ဒီကောင်းနဲ့ဒီကောင်းနဲ့ဒီကောင်းဒီက5ဘေးရှိပါတယ်5ဘေးရှိပါတယ်ဒါ15ဘေးဆိုတော့20ရှိပါတယ်ဒီကောင်းနဲ့ဒီကောင်းဒီကောင်းကျတော့ကျွန်တော်ဒီကနေဒီကို16ဘေးပိုက်ချထားတာဖြစ်တဲ့အတွက်ဒီကောင်းလန်ကူက15ဘေးရှိပါတယ်အဲ့ဒါဒီကဒီပိုက်လေးကတက်ဘေးကျန်ပါတယ်အဲ့ဒါဒီကနေဒီက22ဘေးရှိပါတယ်ဒါဆိုကျွန်တော်တို့S က 22 bay ဒီ line ကိုကျွန်တော်ရွေးပြရအောင်ဒီ line ရဲ့ alternate ကိုကျွန်တော်ရွေးနေတာဖြစ်ပါတယ်အဲဒီ byte နေရာဒီ S က 22 bay by 0ဖြစ်ပါတယ်ဒီ byte နေရာလေးဖြစ်ပါတယ်ဒီ line ရဲ့ဒီ byte နေရာလေးဖြစ်ပါတယ27 ตัว x1 y1 นั้นตัวบาร์ได้ x1 27 y1 0ဖြစ်ပါတယ်ဒီတော့တကူက x2 y2 ဒီကရေးကြည့်တာဒီ x1 y1 အရေးကြီးပါတယ် x1 y1 မှန်ရဆိုရင်ကျွန်တော် x2 y2 ကဒီ line ပေါ်မှာไว้ชาไปเลยอย่าบาบีจ้ะเนี่ยเนี่ยชาไปเลยอย่าบาอดิกาดีไลน์ปอมมาဖြည့်လို့ဖြည့်နေရပါပြီဟုတ်တော့ S2 1 2 R ဒီไลน์ปอมมาชามาဖြစ်ပါတယ် S1 ကကြောင့်22ဘေးဟုတ်တော့ S2 လည်း22ဘေးပဲဖြစ်ပါတယ် Wire ကြတော့ပြောင်းသွားပါမယ် Wire အပေါ်ရောက်သွားတာဖြစ်တဲ့အတွက်ကျွန်တော်ဒီနားလေးကိုชาလိုက်ပါမယ်20ဘေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော် S2 1 2 R ကြတော့S2 ကနေဆက်တက်ဖြစ်ပါတယ်ဘာ2ကကြတော့20လောက်ချလိုက်ပါမယ်ကျ20ကကြတော့ကိုကြိုက်တဲ့နေရာချလို့ရပါတယ်ဆက်ပြီးလက်ချလို့ရပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီ line ပေါ်မှာကြာနေရပါပြီဒီဝင်ရုပ်ကျွန်တော်တို့ alternate ပေးတာဖြစ်ပါတယ် S1 ကကြတော့ဒီ alternate 0.0 ကနေညာဘက်ကို22ဘေး Y ကကြတော့ဒီနားဒီဒီဝင်ရော00 line ဖြစ်တဲ့အတွက်အပေါ်ကိုမတက်တဲ့အတွက် y0 ဖြစ်ပါတယ် h21 y0 y10 ဖြစ်ပါတယ် h2 ကကြတော့ဒီဘက်ကနေပဲရေးတာဖြစ်တဲ့အတွက် h ကကြောင့်22ပဲဖြစ်ပါတယ် y ကကြတော့အပေါ်ကိုရောက်လာတော့ရောက်သွားတာဖြစ်တဲ့အတွက်20ဖြစ်သွားပါတယ်ဒီကျွန်တော်ဒီနားကိုရေးတာဖြစ်ပါတယ်ဟိုအပေါ်ဒီရေးမယ်ဆိုလည်းရပါတယ်ဟိုဒီနားဒီရေးမယ်ဆိုရင်တော့26ဖြစ်ပါတယ်အပေါ်ဒီရေးမယ်ဆိုရင်တော့ဟိုလို42နှစ်ဖြစ်ပါတယ်ကိုတက်တယ်လို့ပြောလို့ရပါတယ်ဒီကရေးကြည့်တာဒီအစ x1 y1 ရေးကြည့်ပါတယ်ဒါဆိုကျွန်တော်အင်တာနက်ပြောင်းဝင်ပါမယ်ဒီမှာရွေးထားပြီးဖြစ်ပါတယ် active replicate ကိုရေးပါမယ်
mirror option ให้ไว้มาไหม x1 จ้ะเนาะจ้ะเอาจีบิแท้ပါมั้ย x1 21 21 21ဖြစ်ပါတယ်21 20 21 มาเดี๋ยวดิออกละเจนเนี่ยจ้ะเนาะดิมูยิงกองเพ็ดน่ะဖြစ်ပါတယ်ကျွန်တော်မဖြတ်ပါဘူးโอเคလို့နှိမ့်လိုက်ပါမယ် ဒါကျွန်တော်တို့ခောက်မဲ့မှတ်ပါတယ်ကိုရေးပြီးဖြစ်ပါတယ်ကျွန်တော်ဒီကဒီကောင်ဟိုဘက်ကိုခောက်ပါဒီကနေဒီဝင်ရွာနေပြီးဟိုဘက်ကိုခောက်မှာဖြစ်ပါတယ်အဲ့ဒါဒီဝင်ရွာဒီဝင်ရွာဖြစ်သွားပါတယ်ခုနကလို့ခောက်လို့မရတော့ပါဘူးကျွန်တော်ပြန်တွဲရမှာဖြစ်ပါတယ် ออเดเนทยูเอไปมาဖြစ်ပါတယ်ออเดเนทอ่ะจ้ะတော့ဒီပွိုင်းနဲ့စာခေါ်มาဖြစ်တယ်အတွက်ဒီပွိုင်းဒီပွိုင်းဒီအဲ့ဒါရရှင်အရဆိုရင် 0 ဖြစ်ပါတယ်ပွိုင်းဒါရရှင်အရဆိုရင် 36 ဖြစ်ပါတယ်ဒါနဲ့စိန်ဒါ 36ဒီပွိုင်းကကြတော့ 0,36 ဖြစ်ပါတယ် S1 6ပြပါတယ်နောက်တစ်ခုက S2 ကျွန်တော်ဒီဘက်ကနေဒီဘက်ကိုခေါက်มาပြပါတယ်ဒီပထမဘက်ရေးကြည့်ပါတယ်ဒီဘက်ကိုရေးမဲ့ဘက်ကကြတော့ဒီလိုင်းပေါ်မှာရှင်းနေရပါပြီဘယ်နှစားချက်အဆင်ပြပါတယ် ကျွန်တော်ဒီနားလေးကိုခြာပေးมาဖြစ်ပါတယ်ဒီနားလေးကိုခြာပေးมาဖြစ်ပါတယ်အဲ့အတွက်ဒီကနေဒီကိုရောက်လာတာဖြစ်တဲ့အတွက်ဒီကနေဒီကျွန်တော်တို့ဆက်ချက်ပေးပိုက်ခြာတာပါတယ်အဲ့တော့ဒီဘက်ဒီ8 direction အရာဆိုရင်ဆက်ချက်ဖြစ်ပါတယ်ဝိုင်2ကကြတော့ဒီလိုင်းပေါ်မှာပဲရှိတဲ့အတွက် ကျွန်တော်ဒီ 0,0 ပွားရနေပြီးတော့တွေ့တဲ့အခါ 36ပဲဖြစ်နေပါတယ်ဒီမှာကျွန်တော်တို့ကြည့်ရရင်လည်းရှင်းပါတယ် x direction တိုင်းခောက်မှဆိုရင်ကျွန်တော်တို့ y direction ဘဝတူပါတယ် y direction တိုင်း mirror y direction တိုင်း mirror ခောက်မှဆိုရင် x direction ဘဝတူပါတယ်ဒါကြည့်လိုက်လည်းရှင်းပါတယ် ကျွန်တော် x1 က 0 0,36 0,36 16,36ကိုထည့်ရမှာဖြစ်ပါတယ် add replicator ဝင်ပါတယ် mirror ကိုရွေးပါတယ် 0,30 0,30 16 ကိုင်းနေလိုက်ပါတယ်ဆိုတော့ကျွန်တော်ဒီဘက်ကိုရောက်လာပါပြီဒါဒီနေတစ်ခုရပြီဆိုရင်ကျွန်တော်ကြံတဲ့မှာပါတွေကိုလည်းဒီဝင်ရုပ်တိုက်ခောက်လို့ရပါတယ်ပထမတစ်ခုရပြီဆိုရင်တော့ဒီတိုင်းကြည့်သွားလို့ရပါတယ်ဒါဆိုနောက်တစ်ခေါက်တဲ့အခါကျွန်တော်ပြန်တွေ့နေကြမလို့တော့ပါဘူးကျွန်တော်မိုးပြားလေးကိုခောက်ရအောင်ပါဖြစ်ပါတယ်ပြီးတော့ဒီကောင်မှာဒီအလံမှာစတက်တွေရှိပါတယ်ဘော်ဒီကစတက်တို့
hair raptor ပြီးသွား ပါပြီ combo raptor ပြီးသွား ပါပြီ ပြီးတော့ jet raptor ပြီးသွား ပါပြီ ကျွန်တော် ကျန်တာ ကျတော့ step တွေ ကျန်ပါတယ် လက်မှာ thruster မှာ လုံးမဲ့ သုံးမဲ့ ဒီမှာ start တို့ present တို့ ကျန်ပါတယ် ဒီမှာ ကျွန်တော်
ဒါဆယ်ပဲဖြစ်နေပါနဲ့ဆယ်ပဲဖြစ်နေတဲ့အတွက်ဒီမှာအလယ်မှာကျွန်တော် block line တစ်ချောင်းထပ်ထောက်ပါမယ်ဒီနားနေဖြစ်နေပါဒီနားနေထားမှာဖြစ်ပါတယ်ကျွန်တော် reach ကိုတက်ပါမယ်ဒီမှာဒီ reflector လာနာထားတာဖြစ်တဲ့အတွက်ဒီမှာ point လေးပေါ်နေပါတယ်ကျွန်တော်ဒီ point ကနေပြီးတော့မှ C99 နဲ့ block line တစ်ခုထပ်ထောက်ပါမယ်တစ်ချက်နေလိုက်ပါတယ်ဒီ block line တစ်ခုရလာပါပြီဒါတော့ကျွန်တော် start တွေကိုစောက်ဆွဲပါမယ် start စောက်ဆွဲတဲ့အခါမှာကျွန်တော်ဒီ reflector အောက်မှာကျွန်တော် timing တစ်ခုထည့်ပါမယ် timing ကကြတော့ RC ဘင်းမဟုတ်ပါဘူး hollow landing ဘင်းတစ်ခုထည့်ပါမယ်အဲ့ဒီ landing ဘင်းပေါ်မှာကျွန်တော်ဒီ reflector တွေကိုကျွန်တော် start တွေ plot ဘောနဲ့ထောက်မှာဖြစ်ပါတယ် start လို့လည်းခေါ်ပါတယ် strut and brazing လို့ခေါ်ပါတယ်ကျွန်တော်ဒီdiagonal အဆောင်းတွေကိုကြာတော့ကျွန်တော်တို့ diagonal step လို့ခေါ်ပါတယ် diagonal step လို့ခေါ်ပြီးတော့ဒီအတက်တွေကိုကြာတော့ particle step လို့ခေါ်ပါတယ်အခုကျွန်တော်ဒီ byte တွေကို timing နဲ့ထည့်လိုက်ပါမယ် hollow lane နဲ့ဒီ byte တွေကို timing နဲ့ထည့်ပါမယ်ဒါကြာတော့ကိုဘယ်လိုပုံစံသုံးမလဲဆိုတဲ့အပေါ်မှာပဲမူတည်ပါတယ်ကျွန်တော်ဒီပုံစံနဲ့သုံးမှာဖြစ်ပါတယ်အကျိုးလို့တဲ့ပုံစံကတော့တရားနဲ့တရားမတူပါဘူးကျွန်တော်တို့အပြင်မှာသုံးမဲ့အတိုင်းအနည်းဆက်ဆိုတူအောင်ဆွဲပေးရမှာပဲ။ဒါမှကျွန်တော်တို့လုပ်တင်နေမှာဖြစ်ပါတယ်။ကျွန်တော်တို့ထပ်ထားတဲ့ member တွေကနည်းနေပြီးတော့ဒီဇိုင်းလုပ်ထားတဲ့ member တွေကနည်းနေပြီးတော့တကယ်ပြင်မှာလုပ်ရတာအများပါရင် Ruben ပေါ်မှာလုပ်တင်များလာပါမယ်။အဲ့ဒါကျွန်တော်တို့ကအနည်းဆက်ဆိုတူအောင်လုပ်ထားရမှာပဲ။ကျွန်တော်တို့ start ကိုကြာတော့3တင်းခွန်းနဲ့ထောက်မှာဖြစ်ပါတယ်။ start ထောက်မှကျွန်တော်တို့နေရာကိုကျွန်တော်ပိုက်ချပေးရပါမယ်။ဒီကနေ့တချောင်းထောက်ပါမယ်ဒီကနေ့တချောင်းထောက်ပါမယ်အရင်ဆုံးဒီကောင်းနေထောက်မှာဖြစ်တဲ့အတွက်ဒီကနေ့ white chart ပေးရမှာဖြစ်ပါတယ်တို့ loop slide ကိုအရင်ဆင်းပါမယ်ဟိုကျွန်တော် white chart ပဲနေရာဒီကနေ့ပြီးတော့ဒီကောင်းဒီ timing ဘောင်ကျွန်တော်ပွက်ချပေးရမှာဖြစ်ပါတယ်ဒီ space တင်ကျွန်တော်ဘယ်လောက်လဲဆိုတော့ကျွန်တော်ဒီကနေပြီးတော့ဒီကောင်5ဘင်နဲ့3ခုကူလာတာဖြစ်ပါတယ်ဒီကနေဒီကကြတော့14ဘင်ရှိပါတယ်ဒီကဒီ point ကနေဒီ point ကို14ဘင်ရှိပါတယ်ဒီကောင်နဲ့5ဘင်3ခုကူလာတာဖြစ်တဲ့အတွက်5ဘင်ဆိုတော့7ဘင်ဖြစ်ပါတယ်ဒီကောင်ဒါဆိုရင်ကျွန်တော်ဒီကောင်လေးက4ဘင်ကျန်ပါတယ်အော်ဒီ point နေပြီးတော့ဒီကောင်လေးဒီ point နေရာကို၄ပြချရမှာဖြစ်ပါတယ်ပြချလေးလက်ကြည့်ရမှာဖြစ်ပါတယ်နည်းနည်းတော့ရှုပ်ပါတယ်မုတ်ဆွဲတာကြတော့နောက်ပိုက်ချပါမယ် iteration ညာဘက်ကို၄ပြချပါမယ်ဒီမှာတစ်ချက်နေပါတယ်ဒီမှာ point လေးပေါ်လာပါပြီဒါဆိုရင်ကျွန်တော် plot လေးကို subscribe ပါမယ်ကျွန်တော်ဆွဲရတာနည်းနည်းရှင်းအောင်နည်းနည်းလက်ကြည့်ပါမယ်ကျွန်တော်ဆွဲလို့ရပါပြီ ဒီလိုလက်ဆွဲတဲ့ဒူလေးယူပါတယ်ပြီးတော့ကျွန်တော် hollow 3တစ်ခွဲကိုယူပါတယ်ပြီးတော့ဒီကောင်နဲ့ကိုဆက်လိုက်ပါတယ် 3D ဘက်မှာကျတော့ point ရှိနေရင်ဆွဲလို့လွယ်ပါတယ်မဟုတ်ရင်ဆွဲလို့မရပါဘူးကျွန်တော် point တစ်ခုကိုရအောင်ချပေးရမှာဖြစ်ပါတယ်ဒါကျွန်တော်ဒီဘက်ကဒီကောင်လေးဒီဘက်တွေကိုကူးသွားမှာဖြစ်ပါတယ်replicate နဲ့ကူမှာဖြစ်ပါတယ်ကူမှာရေးတွေ့ရကြတော့ဒီတမတစ်ခုတစ်ခု၃ခု၄ခုကူမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီကောင်လေးရဲ့စပယ်နေရာကြတော့5ဘင်ဖြစ်ပါတယ်အဲ့ဒါကျွန်တော်ကူမဲ့ကောင်ကိုအရင် select လုပ်လိုက်ပါတယ်ပြီးတော့ edit replicate ကိုဝင်ပါတယ်ဒါ x y direction ကူမှာဖြစ်တဲ့အတွက် linear option ထဲမှာကူရပါမယ်တော့ binary ချက်နဲ့ကူပါမယ် binary ချက်အပေါ်ဘက်ကူမှာဖြစ်တဲ့အတွက် x က0 y ကတော့ plus 5ဖြစ်ပါတယ်အပေါ်ဘက်ဖြစ်တဲ့အတွက် plus ဖြစ်ပါတယ်ကူမဲ့အရေးအတွက်4ခုဖြစ်ပါတယ် okay လို့နေလိုက်ပါတယ်အဲ့ကျွန်တော်တို့ဒီမှာ plot တွေရလာပါပြီဒီကနေ
ဘလော့တစ်ခုထပ်လာပါမယ်သူရဲ့သူရဲ့စပယ်သူရဲ့ကွာဝေးကကြတော့ကျွန်တော်ဒီကနေဒီကို၄ပေဒီကနေဒီကို၉ပေဖြစ်ပါတယ်ကျွန်တော်ဒီကနေပွားချာမှာဖြစ်ပါတယ်ဒီကောင်ဖြစ်ပါတယ်ပွားချာပါမယ်ညာဘက်ညာဘက်ဖြစ်တဲ့အတွက် +9 ဖြစ်ပါတယ်ဘယ်နှချက်နေပါတယ်ကျွန်တော်ဒီဘက်ဒီမှာ point လေးပေါ်လာပါတယ် point ပေါ်လာပြီဆိုရင်ကျွန်တော်တို့ဆွဲလို့ရပါပြီဒီတော့အောက်ကတည်းကညာဘက်ကသူ့ကိုလည်းကူမှာဖြစ်ပါတယ်ဒါကြတော့နှစ်ခုပဲကူရပါမယ်add the replicate number တော့2ဖြစ်ပါတယ်ဒီမှာ ball back ကိုဒါပြတဲ့ address plus 5ဖြစ်ပါတယ်ဒါကျွန်တော် plot ဒီ prediction plot တွေရပါပြီဒီကောင်မှာဒီကောင်ကျတော့ဒီကနေတက်ကူมาဖြစ်ပါတယ်ဒီကောင်လည်းကိုရွေးလိုက်ပါတယ်ဒီညာဘက်ခြံကိုဆက်ကူတော့ဆက်ကူသွားပါမယ်ဒီမှာ RC plot ရှိနေတဲ့အတွက်ဒီကောင်မကူးတော့ပါဘူးကျွန်တော် replicate လုပ်မဲ့အကောင်ကိုအရင် select လုပ်ပါတယ်ပြီးတော့ကူးမဲ့ unit ကဒီကောင်ရဲ့ဒီကောင်ရဲ့ဒီကောင်ရဲ့ဆိုတော့တော့ကူးရှိပါတယ်အဲ့ဒါ replicate တက်ကိုဝင်ပါတယ်သူက acceleration ဖြစ်ပါတယ်ဟို0ဖြစ်ပါတယ် acceleration ကိုငါးပေဖြစ်ပါတယ်ငါးပေ acceleration plus 5ဖြစ်ပါတယ်ခုမှကျတော့3ဖြစ်တဲ့အတွက်3ဖြစ်ပါတယ်ဒါတို့ကကျွန်တော် plot တွေရပါပြီဒီမှာလည်းမာကျတော့အလမာကျတော့ RC plot ရှိပါတယ်ကျွန်တော်ဟိုဘက်ကိုကျတော့ကျွန်တော် mirror ခေါက်မှာဖြစ်ပါတယ် mirror ခေါက်မှာ mirror တွေကိုအရင်ရေးပါတယ21 y 0 21 y 20ဖြစ်ပါတယ် add replicate ဝင်ပါတယ် mirror ကိုရေးပါတယ် S21 y 0 S21 y 20ဖြစ်ပါတယ်ဒါကျွန်တော်တို့ hopeback တွေကိုလည်း plot တွေရပါပြီကျွန်တော်နည်းနည်းလက်ကြည့်ပါမယ်မအစ်တူရှင်းနဲ့ကြည့်ကြည့်ပါမယ်ဒီလိုလေးဖြစ်နေပါတယ်particle study ရပါပြီ particle study ပြီးရင်ကျွန်တော်တို့ diagonal နဲ့ study ထပ်ဆွဲပါမယ် diagonal နဲ့ study မထပ်ခင်ကျွန်တော်ဒီကြားထဲမှာဒီဘက်လိုမျိုးအသေးသေးလေးနည်းနည်းထပ်ထောက်လိုက်ပါမယ်ဒီကဒီဘက်နဲ့ကူးယူသွားမှာဖြစ်ပါတယ်တစ်ခု၊နှစ်ခု၊သုံးခု၊လေးခု၊ငါးခုကူးယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်လေးကူးမဲ့ကောင်ကိုဆက်လက်မှတ်လိုက်ပါတယ်ဒီတော့ add the replicate linear ဖြစ်ပါတယ် acceleration တိုင်း5ပေဖြစ်ပါတယ် group map က5ခုဖြစ်ပါတယ်ဒါကျွန်တော်တို့ဒီကောင်လေးတွေရလာပါပြီရပြီဆိုတော့ကျွန်တော် diagonal stat တွေကိုဆွဲပါမယ် diagonal stat ကကျတော့လွယ်ပါတယ်ဒီမှာ point တွေရှိပြီသားဖြစ်တဲ့အတွက်ဒီမှာ point တွေအချင်းချင်းဆက်ပေးလိုက်ရင်ရပါပြီဒီ line ယူပါတယ် hollow တုတ်တက်ခွဲကိုယူပါတယ်ဒီကနေဒီကိုဆက်ပါတယ်ဒီကနေဒီဆက်ပါတယ်
因为先要来来白牙吧没，我的马甲米了，然后那来再留点嘛，再给我来留点卡嘛，我把的，我的没地白片的卡嘛，二把蛋奶把嘞，二把就拿着把在家里说要白牙吧没。ခုဆက်ပြီးတော့ဟိုဘက်ကောင်းလေးကိုရပီကိနဲ့ကူလေးရပါတယ်ကျွန်တော်တော့အရင်ဒီလိုပဲရိုးရိုးပဲဆွဲလိုက်ပါမယ ပြီးတော့မှကျွန်တော်တို့ဒီ Thursday အကုန်လုံးကျုံမယ် Blazing Dan ထပ်ပါမယ် Blazing ကကျတော့ဒီကောင်းနေကျွန်တော်ဒီကောင်းနေဟိုဘက်ကိုအရင်ဆွဲပါမယ်ဒီမှာ Thursday အကုန်လုံးကျုံလိုက်ပါတယ်ပြန်ပါလဲဒီတိုင်းပဲလုပ်ကြပါတယ်ပလေးစင်ထက်တဲ့အခါမှာဒီဒဲကွန်နဲ့ပလေးစင်ထက်လဲရပါတယ်ကျွန်တော်ဒီနှစ်ချောင်းပဲထက်ဒီနှစ်ချောင်းပဲထက်လိုက်ပါမယ်ဒီမှာဒီ trust တွေအကုန်လုံးချိုးတဲ့အခါမှာဒီဒဲကွန်နဲ့နှစ်ချောင်းလာလဲရှိပါတယ်ကျွန်တော်ဒီနှစ်ခုနဲ့ပဲချိုးလိုက်ပါမယ်ဒါဆိုကျွန်တော် roof မှာ main flint တွေဆွဲပြီးဖြစ်ပါတယ်မိုးပြားပဲကြံပါတယ်ဒီဘက် 3D extrusion လုပ်ပြီးတော့နည်းနည်းပြန်ကြည့်ပါမယ်နည်းနည်းရှုပ်ထွေးပါလေဒါကျွန်တော်တို့ပါလင်ကြံပါသေးတယ်ပါလင်ပြီးမှကျွန်တော်မိုးပြဆွဲရမှာဖြစ်ပါတယ်ဒီမှာပါလင်မဆွဲရသေးပါဘူးပါလင်ဝင်ကြတော့ဘယ်လိုဆွဲမလဲဆိုတော့ကျွန်တော်တို့ပါလင်ဆွဲမဲ့ဒီ main air rafter ကိုကျွန်တော်တို့ပန်းပန်းဖြစ်အောင်ပန်းရပါမယ်